အားလုံးမင်္ဂလာပါရှင်ထွေထွေလိုင်းကနေကြိုဆိုလိုက်ပါရစေ။ဒီနေ့ပထမဆုံးတက်ဆက်ပေးမယ့်အကြောင်းအလေးကတော့ဒီရေတပ်မှုတပူ 9,000 ဖြစ်နေတဲ့ဆိုတဲ့အကြောင်းပါ။ဒါကိုတိန်းစော်ဆိုတဲ့အကောင့်ကဇူလိုင်လ24ရက်နေ့တော့တင်ထားတာပေါ့နော်။ဒီရေတပ်မှုတပူ 9,000 ကဘာမှဖြစ်တာလဲဆိုတော့ရန်ကုန်ပြည်သူစေယုံကြီးမှာဖြစ်တာ။ဒီစေယုံကြီးရဲ့ပြင်ပလူနာဌာနမှာပေါ့နော်။ရေတပ်တပူ 9,000 ဖြစ်နေပါပြီတဲ့။ဘယ်လိုဖြစ်လဲဆိုတော့လူနာတွေတန်းစီတဲ့နေရာမှာဒါမနေ့4နိုင်တည်းကလာပြီးတော့မှရေတပ်မှု100ဝန်းကျင်လောက်ကိုလာပြီးတော့တန်းစီထားတယ်။လူတွေလာတန်းစီလို့ရှိရင်အဲ့ဒီရေတပ်မှုတွေအနောက်ကပဲတန်းစီလို့ရတယ်ပြီးတော့အဲ့ဒီရေတပ်မှုတွေကိုအမျိုးသားနှစ်ယောက်ကလိုက်ပြီးတော့နေရာအုပ်ပြီးတော့နံပါတ်တက်ပြီးတော့လိုက်ရောင်းတယ်ပေါ့နော်အဲလိုက်ရောင်းလို့ရိုးရိုးရောင်းလို့မှဒီလူနာတွေတန်းစီတဲ့သူတွေကမဝယ်လို့ရှိရင်ဒါဘယ်ဌာနဆိုရင်တော့အဲလူနာဘယ်လောက်ပဲကြည့်မှာပေါ့နော်အချိန်ပြည့်သွားရင်လူနာပြည့်သွားလို့ရှိရင်မကြည့်တော့ဘူးဒါကြောင့်မလို့ဒီအရှိရာတုတ်ကင်းတွေကိုဝယ်ပါဝယ်တဲ့နယ်ပါညာအဲ့လိုမျိုးပြောပြီးတော့ဒါလာရောက်နေတဲ့ဒီမယုံလို့ရှိရင်သွားကြည့်ကြပါပေါ့နော်တောသားတွေဆိုရင်ပို့ပြီးတော့ရိုက်ပါတယ်တဲ့ပေါင်းစားနေတာပါတဲ့ကျွန်တော်လည်းအသက်80ကျော်အဖေါ်နှလုံးရောဂါနဲ့လာပြတာပါတဲ့အဲ့တော့သူလာရောက်နေတဲ့တို့လည်းနောက်ကျလို့ဒါဝယ်လိုက်ရတယ်ပေါ့နော် 9,000 နဲ့နံပါတ်73ရပါတယ်တဲ့ဆိုတော့တို့အလှည့်ကြလို့တော့ပြရတဲ့ခါမှာဒီနေ့ဒါနှလုံးသမားပြလို့မရဘူးပေါ့နော်။လာမယ့်တနင်္လာနေ့မှာပြလို့ရမယ်လို့ပြောတယ်။အဲ့တော့9,000လဲစုံသွားတယ်ပေါ့။ဟိုတာဝန်ရှိတဲ့သူတွေကိုမေးတော့လဲဘယ်သူမှဒီကိစ္စကိုတည်တည်ချာချာမသိဘူး။ဝါကြတာပဲပြောကြတယ်။အဲ့တော့အစိုးရကိုနာမည်ဆိုးရအောင်လုပ်နေတာကရန်ကုန်စေယုံကြီးပါပါနေပါပြီ။ကိုရေးပါဆိုပြီးတော့တင်ထားပါတယ်။ဒီ post လေးကိုဒါ like လုပ်တဲ့သူကတော့1500ကျော်ရှိတယ်။ share တဲ့သူက2500ကျော်ရှိပါတယ်။ဒီလိုမျိုးအကြောင်းပေါ့နော်။လွန်ခဲ့တဲ့နှစ်တွေကလည်းအဲ့လိုမျိုးသမီးတွေရောင်းနေတာကိုတွေ့ရတယ်ပေါ့။ပြီးတော့ဟိုတလောကလည်းဒီလိုမျိုးဒီစေအိုကြီးမှာတန်းစီပြီးတော့ရေတပ်မှုနေရာရောင်းစားရဆိုပြီးတော့တင်ထားတာရှိရပေါ့အခုထိရှိနေတော့ပဲလားတဲ့ဒါဆိုရင်တော့စေအိုကတာဝန်ရှိရပေါ့နော်ဖြည့်ရှင်းပေးဖို့တင်နေပြီဆိုပြီးတော့လည်းပြောထားပါတယ်တယောက်ကဆိုလဲဒါမနေ့တုန်းကပဲသူကိုယ်တိုင်တွေ့ခဲ့တာပေါ့နော်လောလောလတ်လတ်ကြီးပါတဲ့ကိုတွေ့ပါတဲ့အဲ့တော့အကြွားရေးမကောင်းလို့လာပြတဲ့ယောဂသည်တွေကိုဒါမတရားအနိုင်ကျင့်ပြီးတော့လှုပ်ရှားနေကြတဲ့သူတွေပေါ့နော်ဆိုပြီးတော့ဒီကိစ္စကိုလည်းဖြည့်ရှင်းပေးဖို့ကြောင့်အောင်ပါလဲဒါ comment နေပေးထားအောင်လည်းတွေ့ရပါတယ်ရှင်ဟုတ်ကဲ့ပါဒီတစ်ခါမှာတော့ဒါကြည့်တဲ့သူ2-3 တန်းနီးပါးရှိနေတဲ့ရုပ်သံဖိုင်လေးတစ်ခုပေါ့နော်။ဘာအကြောင်းလဲဆိုတော့ဒါကရုပ်တရက်ကြည့်လိုက်လို့ရှိရင်ရှုံပွက်အိုင်ပေါ့။ဒါပေမဲ့တကယ်ကအဲ့ဒီဘွက်အိုင်ထဲမှာစိတ်ရင်းတစ်ကောင်နစ်နေတာ။ဆိုတော့ဒီဟာကို Mr. Smith ဆိုတဲ့ page ကနေပြီးတော့ပြီးခဲ့တဲ့တစ်ပတ်လောက်ကတင်ထားတယ်။ဘယ်ချိန်လေးကနစ်နေလဲမသိပါဘူးတဲ့။တော်သေးတယ်ကဲတာမြန်သွားလို့ဆိုပြီးတော့အေးတင်ထားတယ်။ဆိုတော့သူတို့ဒီမှာစင်လေးကခုတွေ့တဲ့ချိန်မှာတော်တော်လေးကိုပိန်ပြီးတော့အားပြက်နေတဲ့ပုံပေါ်နေတယ်။ဒါကြောင့်မလို့ဒီစင်ကိုဒါသူတို့တွေကဒီစေပလင်းတွေချိတ်ပြီးတော့မှတည်တည်ဆတ်ဆတ်ကြိုးနေနေရှိကရင်ကားနဲ့ကားနဲ့ကိုဆွဲပြီးတော့ဒါတင်တာတွေ့ရတယ်နောက်ပိုင်းမှာတော့ဒါနောက်ဆုံးတော့ဒီစင်ကိုအပေါ်ရအောင်သူတို့ဆွဲတင်နိုင်ခဲ့တယ်အဲ့ဒီမှာစင်ကအားမရှိတော့လဲတောင်ကြတာလည်းတွေ့ရတယ်ပေါ့နော်ဆိုတော့ဒီဗီဒီယိုဖိုင်လေးကိုကတော့ဒါအခုတပတ်ကျော်တွင်မှာကြည့်ရသူ3000နီးပါးရှိတယ် share တဲ့သူက18000ကျော်ရှိပြီးတော့မှ comment ပေးတဲ့သူတွေကတော့1900ကျော်ရှိနေပါရှင့်ဟုတ်ကဲ့ပါအခုနောက်ဆုံးအနေနဲ့ကတော့ media 9 page ကနေပြီးတင်ထားတဲ့ကလေးလေးတယောက်ဒါကနေတဲ့ရုပ်သံလေးပေါ့နော်ဆိုတော့ကိုရေးတဲ့သူ့စီကတော့မှတင်ရအောင်မယ်ဆိုပြီးတော့ရေးပြီးတင်ထားတယ်ဒီ video file လေးကိုလွန်ခဲ့တဲ့တနင်္ဂနွေနေ့ကတင်ထားတာကြည့်တဲ့သူကအခုချိန်ထိဆို3000ကျော်အောင်ရှိသွားပြီ share တဲ့သူဆိုရင်လည်း9000ကျော်ရှိတယ်ဒါမှ comment တွေမှာဆိုလည်းဒီကလေးလေးကတော့သဘောကျပြီးတော့ဝင်ပြီးတော့ comment ပေးထားတဲ့သူက2000ကျော်ရှိပါပြီဆိုတော့ဒီ3000ကျော်ချိန်ထားတဲ့ဒီကလေးလေးရဲ့ရုပ်သံကိုဖွင့်ပြရနေပဲဒီနေ့ထူထူ online ကိုနှုတ်ဆက်လိုက်ပါတယ်ရှင်I'm a little bit, I'm a little bit.